အလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ယေရှုနာမဖြင့်အရောက်တိုင်းကိုကောင်းချီးပေးပါတယ်ကျွန်တော်တို့ငြိမ်သက်ပျော်ရွှင်ခြင်းမရစေတဲ့အကြောင်းရင်းနံပါတ်၄တစ်ချက်ကိုအလင်းပေးခြင်းပါတယ်ဘာဖြစ်လို့ငါတို့ကျေနပ်မှုမရတယ်လဲငြိမ်သက်ပျော်ရွှင်ခြင်းမရတယ်လဲဆိုရင်ငါတို့အလင်းမရလို့ဖြစ်တယ်ငါတို့ဝိညာဉ်မျက်စိကားနေလို့ဖြစ်တယ်အလင်းမရတယ်လို့ဖြစ်တယ်အလင်းမရတဲ့အခါငါတို့ကြောက်လာတယ်နော်ငါတို့လူကနံပါတ်၁ဖျားကိုလည်းကြောက်တယ်နံပါတ်၂ငရေကိုလည်းကြောက်တယ်နံပါတ်၃လူလည်းကြောက်တယ်နံပါတ်၄အခြေအနေပြောင်းသွားမှကြောက်တယ်ကြောက်လေးကြောက်ပေါ့နော်ကြောက်လေးကြောက်ဆိုတော့ဖျားကိုလည်းကြောက်တယ်ငရေကိုလည်းကြောက်တယ်လူလည်းကြောက်တယ်အခြေအနေလည်းကြောက်တယ်ငါတို့ကြောက်ရွံ့ခြင်းကြောက်ငါတို့ကိုချုပ်တာတာဖြစ်တယ်ငါတို့ပျော်ရွှင်ဝမ်းမြောက်ခြင်းမရစေတာဖြစ်တယ်ဆိုတော့ဒီကြောက်ရွံ့ခြင်းတွေကကျွန်တော်ကြောက်စရာမလိုဘူးကျမ်းစာကပါပြောလဲဆိုရင်ယေရှုကကြောက်တတ်တဲ့ကြွင်သဘောကိုမပီးဘူးတဲ့နော်ကြောက်တဲ့ကြွင်တဘောကိုဖျားမပေးဘူးကြွင်ဆိုတာကနော်ကြိုက်တယ်လို့လှုပ်လို့ရတယ်သူ့ကိုနော်ရောင်စားလို့ရတယ်သူ့ကိုကြိုက်တယ်လို့လှုပ်ရတယ်ကြွင်မှာပါအခွင့်အရေးမှမရှိဘူးကြွင်ကတခင်ကိုကြောက်တယ်တားကအဖေကိုမကြောက်ဘူးအဖေကိုချစ်တယ်ဟာလေနော်တားကအဖေကိုချစ်တယ်တော့ကြောင့်မို့ငါတို့ကကြွင်မဟုတ်ဘူးတားဖြစ်သွားပြီဆိုတော့ငါတို့မတိတော့ဟောငါတို့ကကြွင်မဟုတ်တော့ဘူးတားဖြစ်သွားပြီဆိုတော့မတိတော့ကြောင့်ဖျားကိုကြောက်နေတာဖြစ်တယ်ဒါကြောင့်ဖျားကိုကြောက်စရာမလိုဘူးဘာကြောင့်လဲဆိုရင်ကျွန်တော်ရဲ့ကြောက်ရွံ့ခြင်းအားလုံးကယေရှုယူသွားပြီကျွန်တော်ပေါ်မှာကြာရောက်မဲ့တန်ခတ်ခြင်းစီရင်ခြင်းအားလုံးယေရှုယူသွားပြီကားတိုင်းမှာယူသွားပြီဟုတ်တယ်နော်ဆိုတော့ယုံကြည်တော့သူဟာတရားစင်ခြင်းမခံရတော့ဘူးဖခင်ကိုလည်းကြောက်စရာမလိုငရေကိုလည်းကြောက်စရာမလိုဘူးငရေကယုံကြည်သူနဲ့မဆိုင်တော့ဘူးမယုံကြည်သူဆိုရင်တော့ဒါတင်ကြောက်ရမှာနော်တင်တင်နဲ့ခရစ်တော်ကိုမယုံတဲ့သူအတွက်တင်ငရေကိုလည်းကြောက်ရမှာငါတို့ယုံကြည်သူအတွက်ကငရေတကားပိတ်သွားပြီပြန်သွားမှဖွင့်နေတော့ငါရေတကားပြန်တော့မဖွင့်တော့တင်းယုံကြည်တယ်ဆိုရင်အမိခံခံမခံခံတင်းလုံးဝကင်နေချင်းရသွားပြီเนาะဆိုတော့ငါရေကိုလည်းမကြောက်နဲ့ဖះကိုလည်းမကြောက်နဲ့နံပါတ်3တကြလူကိုလည်းမကြောက်နဲ့เนาะလူကတင်းကိုဘာမှလုပ်လို့မရဘူးတင်းကိုတင်းကြောက်စရာမဟုတ်သူတို့နင့်ကိုတင်းကိုသမီးလာကြွေးတာမဟုတ်လူကိုမကြောက်နဲ့เนาะဘယ်လူကိုမှမကြောက်နဲ့နံပါတ်4အခြေအနေပြောင်းမှမကြောက်နဲ့เนาะတချို့လူကအခြေအနေပြောင်းမှကြောက်တယ်အလုပ်ပြောင်းမှကြောက်တယ်အိမ်ပြောင်းရမှကြောက်တယ်ဖះကြောင်းပြောင်းရမှကြောက်တယ်နော်မကြောက်နဲ့ပြောင်းနေခြင်းကရောက်လာမှာပဲနော်တင်းတင်းလက်အတက်တာနော်တင်းလက်ပြောင်းနေမှုကိုခံယူပါနော်မကြောက်နဲ့နော်ဒါကြောင့်မို့ဒီနေ့ပပလူငါတို့ပျော်ရွှင်ခြင်းမရတာလေဆိုရင်အလင်းမရလို့ဖြစ်တယ်ပပလူအလင်းမရတာလေအလင်းဖွင့်ပြတဲ့လူမျိုးရှိလို့ဖြစ်တယ်အလင်းမြတ်များကျွန်တော်မျက်စိကမြတ်များဖွင့်ခံရလေလူမျိုးချင်းရလေပျော်ရွှင်ခြင်းရလေပဲဒါကြောင့်မို့ကျွန်တော်အလင်းမဖွင့်ခံရတဲ့ခါမှာပျော်လိုက်မပျော်လိုက်ပျော်လိုက်မပျော်လိုက်နဲ့ဒီလိုပဲနော်ဒုက္ခရောက်တယ်ဟုတ်တယ်နော်အလင်းမြင့်သွားတဲ့ခါမှာအချိန်တိုင်းပျော်နိုင်တယ်အရာရာကြီးစွာချီးမွမ်းနိုင်တယ်เนาะအချိန်နေမျိုးစုံတဲ့မှာပျော်နိုင်တယ်ကျွန်တော်တို့ဝမ်းနဲ့ချင်းဆိုတာမရှိတော့เนาะအလင်းရသွားပြီငါတို့ဝိညာဉ်အလင်းရသွားပြီမျက်စိဖွင့်ခံရပြီဆိုရင်ငါတို့ဝမ်းမြောက်ပျော်ရွှင်မှုတွေရလာမယ်ဒါကြောင့်မို့ဒီနေ့ငါတို့ဝမ်းမြောက်ခြင်းမရတာကငါတို့မျက်စိကန်းနေလို့ဖြစ်တယ်မျက်စိပိတ်ခံရတာဖြစ်တယ်เนาะမျက်စိရှိပြီးတော့မမြင်နားရှိပြီးမကြားเนาะယေရှုပြောတာဒါကြောင့်ငါတို့ကကြောက်နေရတာဖြစ်တယ်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့သူများအလင်းပေးချင်ပါတယ်နော်ဒါကြောင့်မို့ငြိမ်သက်ပျော်ရွှင်ခြင်းမရစေတဲ့အကြောင်းရင်းနံပါတ်၄ကပါလဲဆိုရင်ငါတို့အလင်းမရလို့ဖြစ်တယ်အလင်းများများရလာရင်မြင်များပျော်လာမယ်ဖះကိုမြင်များချစ်လာမယ်အလင်းရရင်အချိန်တိုင်းဝမ်းမြောက်နိုင်မယ်နော်အချိန်တိုင်းနော်ကြီးစွာချီးမွမ်းနိုင်တယ်အရရာကြီးစွာချီးမွမ်းနိုင်တယ်ဘယ်သူကမှလည်းမချီနှောင်ဘူးဘယ်သူကမှမမုန်းဘူးနော်ဘာကြောင့်လဲတင်လွတ်သွားတာဖြစ်တယ်ဒါကြောင့်မို့မကြောက်နဲ့နော်နံပါတ်၁ဖះကိုလည်းမကြောက်နဲ့ငရေကိုလည်းမကြောက်နဲ့ယေရှုကယ်တင်ခြင်းအကုန်ပါသွားပြီတင်ကြောက်နဲ့ဒီမယုံတာဖြစ်တယ်ယေရှုကယ်ခဲ့တော့ဒီမယုံတော့တင်ကြောက်လာဟုတ်တယ်နော်ပြီးတဲ့လူကိုလည်းမကြောက်နဲ့အချင်းင်းပြောင်းလဲမှလည်းမကြောက်နဲ့ဒါကြောင့်မို့အတင်အားပေးရှင်ပါနဲ့နော်ဒါကြောင့်မို့ဒီနေ့အမြန်လူမြောက်ကြပါစေအမြဲတမ်းပျော်ရွှင်တော်သူဝမ်းမြောက်တော်သူဖြစ်ဖို့ယေရှုနာမဖြင့်ကောင်းချီးပေးပါရယ်အလင်းရကြပါစေ